အားလုံးကပါဒီနေ့အဲ့လဲဆိုတာဒီဟာကိုသွားမယ်ပေါ့နော်ဒီ better operation နဲ့ပတ်သက်ပြီးတော့အရင်ပတ်ဆိုတာတဲ့အရင် the day for yesterday အေးတော့ပေါ့နော်အဲ့လဲဆိုသွားတာဒီနှစ်ခုအဲ့လဲဒီကသွားတယ်ပေါ့နော်ဒါကြောင့်အဲ့ဒီ paper ကိုအဲ့လဲဆိုသုံးတာလေပြီးသွားရင်ဒီခုနကဒီ better နဲ့ပတ်သက်ပြီးတော့ခုနအဲ့လဲဆိုသူပြောလေသူ gradient descent နဲ့ပတ်သက်တာမျိုးသူ equation တွေတစ်ခုထုတ်ပြသွားတယ်ပေါ့နော်ဒီ population နဲ့ဒီ sample နဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီ height တို့ weight height တို့ကိုယ် population ဘယ်လောက် height ရှိလဲအဲ့ဒါနဲ့ရှာတဲ့ပတ်သက်ပြီးတော့သူနည်းနည်းရှင်းပြသွားတယ်ပေါ့နော်ဒါမနေ့ကဟာဒီနေ့ကအဲ့ဒါဆိုဒီဟာလေးကိုကြည့်မယ်ပေါ့နော်အဲ့ဆိုတော့အခုလုံနေတာပုံမှန်တော်တော်များအရင်နေ့ကတက်တဲ့လူတွေတော့သိမယ်ပေါ့နော်တကယ်လို့လုံးဝအရင်နေ့ကမတက်ခဲ့ဘူးတဲ့လူတွေဆိုရင်နည်းနည်းကောင်းရှုံနေမှာဆိုလို့နော်အဲ့ဒါပြန်ရှင်းပြခြင်းလို့အဲ့ဆိုဒီဟာကိုကြားတော့ဘယ်လိုလုပ်လဲဆိုတော့ဒီပေါ့နော်အဲ့ဒါဆိုဗီဒီယိုတူကြည့်ကြတယ်ပေါ့နော် LS ကလည်းကြည့်နေတယ်ကိုကလည်းကိုယ့်ဆယ်တာအကောင့်မှာဖွင့်ပြီးတော့ကြည့်ကြတယ်ပေါ့နော်အဲ့ဆိုတော့ဒီ Zoom ကိုကြည့်ရင် Zoom မှာထွက်လာတဲ့အတန်မကောင်းဆိုလားပဲအဲ့လိုပြီးတော့နောက်ကဒီဗီဒီယိုနဲ့ဒီ audio နဲ့က relay ဖြစ်နေပေါ့နော်တစ်ခုနဲ့တစ်ခု match မဖြစ်မနေအဲ့လိုဆိုတော့ LS ကဘယ်လိုလုပ်ကြလဲဆိုတော့အဲ့လိုဗီဒီယိုကြတော့ကို device နဲ့ကိုကြည့်လိုက်ကြတယ်ပြီးတော့ discussion လုပ်တဲ့ခါကြတော့မှ LS ဆိုဒီ Zoom ကိုပြန်လာပြီးလုပ်ကြတယ်ပေါ့နော်အဲ့လိုအချိန်မှာဘယ်လိုလုပ်ရလဲဆိုတော့ LS ကို mute တာလည်းဖြစ်ပါစေ LS လည်းနားထောင်နေမယ်ကိုတို့လည်းအမတို့လည်းနားထောင်ပေါ့နော်ပြီးသွားရင်အဲ့ဒါဆိုပြန်ပြီးဒီဟာလေးကိုဒီဟာဆို17မိနစ်ရှိတယ်ပေါ့နော်ဒီ17မိနစ်ကိုကိုကကြည့်ပြီးတော့ note လေးပါလေးထုတ်အဲ့ဒါဆိုလည်းကြည့် note လေးထုတ်နေတယ်ပေါ့နော်ပြီးသွားရင်ကိုတို့အဲ့ဒါနဲ့ပတ်သက်ပြီးတော့တယောက်နားတဲ့ဒီလိုတယောက်တစ်မျိုးစီရှင်းပြကြတယ်ပြီးသွားရင်ကိုနားနဲ့ဟာ question ထုတ်ကြတယ်တယောက်တစ်မျိုးကိုနားလို့ပြန်ပြီးရှင်းပြပေးကြတယ်ပုံစံမျိုးပေါ့နော်အခုကိုဇော်မင်းနဲ့ပါပြီဆိုတော့အားကိုလို့ရပါပြီဒီနေ့တော့အကောင်းကန်းလုံးဝသိချလေးနားလည်မယ်လို့အဲ့လိုဆိုယုံကြည်ပါတယ်ဟုတ်ပါပြီအဲ့ဒါ LS ဗီဒီယိုလေး LS လည်းဖွင့်ကြည့်နေမယ်ကိုတို့ညီမတို့မောင်လေးတို့လည်းကို device ကနေကိုဖွင့်ကြည့်လိုက်ပါလို့ဒီ Zoom ကိုမကြည့်နေပေါ့နော်ဘာဖြစ်လို့ဒီ Zoom ကနည်းနည်း audio ပြဿနာတက်တယ်လို့ LS ဘက်ကကြုံရတယ်ပေါ့နော် Hello ပါဟုတ်ကဲ့ပါ So we have these things called vectors like this guy here. What we want to do first is get an idea of what makes a vector a vector. What we'll do in this video is explore the operations we can do with vectors, the sort of things that we can do with them that define what they are and the sort of spaces they can apply to. So a vector we can think of as an object that moves us about space, like this guy here. This could be a physical space or a space of data. At school, you probably thought of a vector as something that moved you around a physical space. But in computer and data science, we generalize that idea to think of a vector as maybe just a list of attributes of an object. So we might think of a house, say. So here's a house. And this might have a number of attributes. We could say it was 120 square meters in floor area. It might have 2 bedrooms, say. It might have 1 bathroom. That would be sort of sensible. And it might be worth 150,000 euros, say. And I could write that down as the vector 120 square meters, 2 bedrooms, 1 bathroom, and 150,000 euros. And this, that is, while in physics we think of this as being a thing that moves us about space, in data science we think of this vector as being a thing that describes the object of a house. So we've generalized the idea of moving about space to include the description of the attributes of an object. Now, a vector is just something that obeys 2 rules. Firstly, addition, and secondly, multiplication by a scalar number. We'll do this first, thinking of a vector as just a geometric object starting at the origin. So something like this. So we'll get a vector R there. Vector addition is then when we just take another vector. So let's take another vector like this guy here. Let's call him S. And where we put S on the end of R. So then that's S, and therefore if we put S on the end of R, we get a sum that's R then going along S. We'll call that guy R plus S. Now, we could do this the other way around. We could do S and then R, and that would be S plus R. So we go along S and along that way, and that would be S plus R there, S plus R. And we see that they actually give us the same thing, the same answer. So R plus S is equal to S plus R. So it doesn't matter which way round we do the addition. So the other thing we want to be able to do is scalar multiplication, that is to scale vectors by a number. So a number A, say, making it twice as long or half as long, something like that. So we'd say that, say 3R was doing R 3 times, so that would be 3R there. My A was 3. Or we could do a half R, which would be something like that. The only tricky bit is what we mean by a minus number, and by minus R, we mean going back the other way by a whole R. So we take R, we go back the other way the
the same distance there. That would be minus r. So in this framework, minus means go back the other way. At this point, it's convenient to define a coordinate system. So let's define space by two vectors. Let's call the first one that takes us left, right, and is of unit length, length 1. Let's call that a vector I. We'll have another vector here that goes up, down, a vector j that's also of unit length of length 1. And then we'd say, just use our vector addition rules. If we wanted a vector r here, something like this, that was 3 2s, by which we mean we go 3 i's, 1 I, 2 I, 3 i's, and then 2 j's. So we go 3 i's plus 2 j's, and that gives us a vector r here, just from our vector sum. And what we mean in the 3 2 is do 3 i's added together, or a scalar multiple of 3 i's, and then do a scalar multiple of 3 j's as a vector sum. And that's what we mean by a coordinate system and defining r as being 3 2. So then if I have another vector s, let's say s is equal to minus 1 i's and 2 j's. That is, it takes us back 1 I. And vector addition is then when we just take another vector. So let's take another vector like this guy here. Let's call him s. R plus s would be that. We just put s on the end of r. And then r plus s is going to be, therefore, that total vector. That's going to be r plus s. And we can just add up the components, right? So r is 3 i's, and s takes us back 1. So it's 3 plus minus 1 gives us 2 i's. And in the j's, r takes us up 2, and s takes us up another 2. So that's a total of 4 j's. So we can just add up the components when we're doing vector addition. So we can see that because we're doing this component by component, then vector addition must be what's called associative. Formally, what this means is that if we have 3 vectors, r, s, and another one, t, it doesn't matter whether we add r plus s and then add t, or whether we add r to s plus t. It doesn't matter where we put the bracket. We can do this addition and then that one, or we can do this addition and then that one. So a consequence of it not mattering what order we had, so s plus r is equal to r plus s, we can also see that therefore it doesn't matter what order we do the additions in if we've got 3, and that's called associativity. It's associative. That's formally that definition. And vector addition, we can see when we're adding it up like this, will be associative. So I've just got rid of the s's and so on, so we can talk about another issue, which is in a coordinate system, what do we mean by multiplication by a scalar? So if we want to take a multiplication by a scalar, say 2, then we define this to mean that 2r would be equal to 2 times the components of r. So 2 times 3 for i's, and 2 times 2 for the j's. So we've got 2 there, multiplied by 2, and that will give us 6, 4. So 2r would be doing r, and then doing another r, so that would be 2r, which would be the vector 6, 4, go along 3 i's, 4, 5, 6 i's, and up 4 j's. Now, you need to think about another question, which is minus r. So r is this, minus r is then that, which will be minus 3 minus 2. That will be minus r. So then we see sort of obviously, kind of, that r plus minus r is equal to 3 plus minus 3 on the i's and 2 plus minus 2 on the j's, which is equal to 0, 0. So if we do r and then add minus r, we end up back at the origin, therefore we've defined what we mean by vector subtraction here. Vector subtraction is just addition of minus 1 times whatever I'm doing, putting after the minus sign. So if we think of another vector s, we had s was minus 1, 2 before, right? Minus 1i plus 2 j's. So then r minus s would be this. So that's minus s there is equal to go along 1 on the i's and minus 2 on the j's.
So R minus S, add up the components, R minus S. Let's switch to an addition. So R minus S is this vector here, that's R minus S. R minus S is this vector here, that's R minus S. Okay, that exercise đi okay. Okay, 3 plus R minus S 2 minus of plus 4 minus 0. Okay. If we add up the components of that, it's 3 i's plus 1. 3 plus 1 on the i's, and 2 plus minus 2 on the j's. So that gives us the vector 4, 0. So if we do R is go along 3, and minus S is go along 1, we've got a total of 4. And if R is go up 2, and minus S is go down 2, we've ended up going up, down 0 in total. So then we've not only done addition by components, we've done now what we mean by vector subtraction as well, as being addition of a negative 1 multiple of the thing that we're doing the minus by. And that's vector subtraction addition by components. So let's come back to the house example for a moment. So we said we had a house, that was 120 square meters, 2 bedrooms, 1 bathroom, and 150,000 euros. So if I put the units in, that's square meters, that's its number of beds, that's its number of baths, and that's its thousands of euros that it's worth. So 2 houses now is equal to the vector addition of those things is equal to 2, and the way we're defining vector addition, times 120 to 150, which would be equal to 240 for 300. So we'd say that in this scheme, the way we're defining it, then 2 houses would be 240 square meters, that makes sense. 4 bedrooms, 2 bathrooms, and worth 300,000 euros if I bought 2 houses identically next to each other. And that would be a scalar multiple or an addition of 1 house to another. Yeah, 1 house plus 1 house. And we could keep on doing that with 3 houses or differently shaped houses or whatever it was, or negative houses. The way we've defined vectors, that will still apply to these objects of houses. So that's vectors. We've defined 2 fundamental operations that vectors satisfy. That is addition, so like R plus S here, and multiplication by a scalar, so like 2R here and minus S here. And we've explored the properties that those imply, like associativity of addition and subtraction, what subtraction really means of vectors, R plus minus S being R minus S. And we've noticed that it can be useful to define a coordinate system in which to do our addition and scaling, like R3, 2 here, using these fundamental basis vectors, these things that define the space, I and J, which we call the basis vectors, or the things that define the coordinate system. We've also seen that although perhaps it's easiest to think of vector operations geometrically, we don't have to do it in a real space. We can do it with vectors that are data science lists of different types of things, like the attributes of a house. So that's vectors, that's all the fundamental operations. အားလုံးမင်္ဂလာပါဒီ link လေးကိုဒီဟာလေးကိုမြင်ရကြလားမသိဘူးဒီ blue line လေးဘယ်ကထွက်လာလဲမသိဘူးမြင်ကြလားအားလုံးဒီ blue line လေးကိုလေမြင်စီမြင်လားဟုတ်မြင်ပါတယ်ဒီ wait let's ပြန်ကြည့်ကြည့်မယ်ဒီဟာကိုဘာဖြစ်လို့ထွက်လာလဲမသိဘူးဒီဟာတစ်ချက်ပိတ်ပြီးကြည့်ကြည့်အောင်ဘယ်ကထွက်လာလဲဒီ line ကဘယ်ကထွက်လာပါလဲရှင်းလို့မရဖြစ်နေဘာမှမဟုတ်လေဒီစကြောက်လာမသိဘူးဒီဟာဒီဟာ zoom ကထွက်လာတယ်နဲ့ဒီဟာကြီးလုံးဝမစ်စစ်အဲ့မှာ zoom ကအဲ့ဒါပုံစိုးလို့ဟာမျိုးပါတယ်ဟုတ်လားအဲ့ရဟာဖြစ်သွားတယ်ဟုတ်အဲ့ရအမကနာကြည့်နေတယ်ဆွဲပြီးတော့အိမ်တို့တိတ်ကိုသွားပြီး
Okay. Good job. Ala, you know I'm a shoe. I'm doing it. Go ahead. Do send Yeah, my adwa. Sahin ba ne ma kwang piao lo ya. Yeah, look. Ala, okay. Thank you so much. Go ma do it. Let's. Okay, đó để lo đi học stop lo chín, đã lo cancel lo lại vậy. Okay, bây giờ chào anh nó đây có clear lo chín nè. Undo. Này nó. Anh video chỉ đã bị làm video chỉ để lấy thằng mình nó. Anh chỉ hà lo cái link để cho lo chín rồi. Clear or drawing. Okay, got it. Như thế ba. Let's go về đó mình lấy số đó cả. Cái đi hà lo để cho cancel lo lại cả mấy. Okay. Window viewပြန်ကြပါမယ် Okay ဒီကပြီ Chrome ရပါတယ် Chrome Chrome တတိလိုက်ရမှာမဟုတ်ပါဘူးเนาะအောင်ဖြစ်နေ Okay ဟုတ်ပြီဒီဟာလေးကဒီဗီဒီယိုကလည်းဆိုတော့အရင်တော့ရှုပ်တာတော့မရှိဘူးထင်တာပဲဒါပေမဲ့ရိုးအဲ့လဲဆိုရင်အရင်တော့တင်မှုတဲ့ဒီ beta ဘယ်လို multiply လုပ်တယ် matrix multiplication လို့ပြောရင်ဒီ addition တို့ subtraction လို့ပြောတာအားလုံးတော့ရှင်းမယ်ထင်တာပဲသူက graph တွေနဲ့ပို့ဆွဲပြတယ်ဆိုမှလည်းအဲ့လောက်ကောင်းစားကြတာမရှိဘူးလို့ထင်တာပဲဒီဟာနဲ့ပတ်သက်ပြီးတော့ဒီသူပြောတဲ့ဒီ line တွေပါခေါင်းရှုပ်ရင်လည်းခဏထားလိုက်ရေးမကြရေးကြလွယ်လွယ်လေးဒီ linear algebra နဲ့ဒီ question လို့ဖြေနိုင်ကြလားမသိဘူးဟုတ်ရဒီမှာ question လေးတစ်ခုမေးတာပါလို့လားအဲ့မှာ So r minus s is this vector here, that's r minus s ဒီဟာလေးပေါ့အရင်ကခက်တယ်လို့မထင်ဘူးဒီဟာလွယ်လို့ထင်တာပဲအကိုဆိုမင်းရောဒီ beta နဲ့ပတ်သက်ပြီးတော့လေအကိုလို electronics တွေမှာလို့ရိုးရိုးစနမြင်လို့ရမယ့်ဟာမျိုး example တစ်ခုတော့ရှိလားအဲ့လိုမြန်မာ environment နဲ့ပတ်သက်ပြီးတော့ပေါ့နော်သူကတော်တော်များပြောတာကြဒီ house example လေးတော့သူပေးရတယ်ပေါ့ဒါ data science မှာသုံးတဲ့ဟာမျိုးလေးပေါ့နော်ဒီဒါ data လေးလို့ပြောကြတယ် code training data ဆိုအဲ့လိုမျိုးလေးပေါ့အဲ့လိုမျိုးဟာလေးသူက beta ပုံစံပြန်ပြောင်းတဲ့ဟာဘယ်လိုပြောင်းလဲဆိုတာလေးသူပြောပြရတယ်ပေါ့နော်ကိုဇမင်းရောထပ်ဖြစ်ရှင်တာရှိသေးလားမသိဘူးဒီ beta နဲ့ပတ်သက်ပြီးတော့လေbeta နဲ့မရှိဘူးဆိုတာသူကအစပိုင်းတော့ဟုတ်တယ်နော်နောက်ပိုင်းတော်တော်ရှုပ်လာလိမ့်မယ်အစားပိုင်းတော့ရှင်းနေဟုတ်ပါပြီဟိုဒီအခုတော့ operation တွေကသူတော်တော်များဒီ subtraction လောက်တာတို့ addition လောက်တာတို့ပြောတယ်ပြီး multiplication မှာ scalar ဒီနေ့မှာ scalar ဆိုတော့ပြောချင်တယ်ဆိုပေါ့နော်ဒီ single digit number လေးအဲ့လိုမျိုးဒီ real number တွေမှာပါတယ်ပေါ့နော်1 2 3 4 whole number အဲ့လိုပုံစံမျိုးတော်တော်များဒါ scalar value လို့ခေါ်တယ်ပေါ့နော်ဒီဟာတွေကြတော့ beta လို့ခေါ်ပြီးတော့သူတို့တစ်လုံးချင်းစီကိုကြတော့ scalar လို့ခေါ်တယ်ပေါ့နော်ဒီ scalar ဆိုတာဘာလဲလို့ machine နဲ့လူကြီးရှိမှဆိုလို့ချားလို့ရော question လေးရှိလားဒီ video လေးနဲ့ပတ်သက်ပြီးတော့ပေါ့နော်မေးကြရှိလားမသိဘူးဒီဗီဒီယိုနဲ့ပတ်သက်ပြီးအားလုံးလို့နားလေကြလားဒီမှာသူကိုပါယူရမလဲဆိုတော့ဗောနော်ဒီဗီဒီယိုတစ်ခုလုံးပြီးသွားရင်တော့ဒီခုလာဒီ beta နှစ်ခုကိုဘယ်လိုပေါင်းတာလဲဘယ်လိုနှုတ်တာလဲဘယ်လိုမြောက် scalar value တစ်ခုနဲ့ဘယ်လိုမြောက်လဲအဲ့သုံးခုပဲဒီဗီဒီယိုမှာပြောသွားတာပါဒီသုံးခုရရင်တော့ကိုဒီဗီဒီယိုကတချို့စကားလုံးတွေနားမလဲရတယ်ဖြစ်ပါစီအဲ့ဒါအရင်အဲ့သုံးခုကဒီဟာလေးသူကဒီကလို့လုပ်တယ်ပေါ့နော်အဲ့ဒါမျိုးသူပြောချင်တာပေါ့ဒီ operation တွေရတယ်အရင် simple တော့ဖြစ်ပါတယ်အရင်ခက်တာမျိုးတော့မရှိဘူးပေါ့ဒီ beta ဒီ multiplication တို့ subtraction တို့ addition တို့ကလူတိုင်းလို့နားရမယ်ထင်တယ်အဲ့နဲ့ပတ်သက်ပြီး question ရှိလားမရှိအဲ့ဒါနောက်တစ်ခုသွားရအောင်ဒီနေ့ practice quiz လေးကိုထပ်လုပ်ကြည့်ကြမလားကြည့်အောင်ဒီပါလေးလုပ်ခံနေကြည့်အောင်နော်ရတော့ခုနက beta ကို multiplication လုပ်တာဗီဒီယိုဆိုတော့ကကြည့်အောင်ဘလောက်သူဘယ်လိုဟာမျိုးလေးလုပ်ခံကြလဲဆိုတာပေါ့နော်ဒါဖြစ်တော့ဒီ beta ပြီးရင်လည်းဆို v1 ပြီးပြီပဲဆိုတော့မဆိုပါဘူး yeah okay what happened ဆို grad လေးနဲ့ပုံစံလာကြတာပေါ့နော် okay ဒီဟာလေးနဲ့ပတ်သက်ပြီး volunteer လေးနဲ့ဖြည့်တည်တင်ကောင်းတယ်သူပုံစံရလည်းအားလုံးတော့ဖြည့်နိုင်တဲ့ပုံစံမျိုးတော့ပေါက်တယ်လို့ LS ထင်တာပဲပေါ့နော် grad လေးတွေကိုပြန်ပြီးတော့ကြည့်ပြီးတော့နည်းနည်းကောင်းစားကြည့်ကြတာပေါ့အချိန်နဲ့အားတယ်ဆိုတော့ကဒီနေ့ v1 ပြီးအောင်မလုပ်မယ်ဆိုတော့ okay question 1မှာသူကဘာကိုပြောချင်လဲပေါ့နော် A က beta တစ်ခုပဲ0 okay ဒီဟာလေးဒီ point လေးက00ဆိုပါတော့ပေါ့နော် let's say ဒါလေးကို00အဲ့လိုဆိုမှA ကဘာဖြစ်မလဲ A B C D okay ဒီဟာအတိုင်းသွားတယ်ပေါ့နော်သူကဒီဟာ00ဒီဟာဘယ်နေရာ00သတ်မှတ်ပေးရမလဲမသိဘူး okay the side of each square on this grid length 1 okay တစ်ခုဆုံး1 okay ဟုတ်ပြီA ရဲ့ representation ကဘာဖြစ်မလဲတဲ့သူကဒီ length တွေတစ်ခုချင်းစီက11ဖြစ်တယ်ဆိုရင်အဲ့ဒါဆိုတော့22လို့ထင်တယ်ဒီ A လေးကတခြားလူတွေရောဘယ်ဟာထင်လားမသိဘူးဒီ question 1နဲ့ပတ်သက်ပြီးတော့လေသူကပြောချင်တာကဒီ box တွေတစ်ခုချင်းစီက value 11ရှိကြတယ်ပေါ့နော်ဒါလို့ဒီ line လေးကသူ့ရဲ့ဒီ h နဲ့ y လို့ပဲထားပါတော့ဒါမှမဟုတ် j နဲ့ i လို့ပဲထားပါတော့သူခုနကတောင်းတဲ့ပုံစံရဆိုရင်ပေါ့နော်
အဲ့လိုဆိုရင်ဒီ line လေးရဲ့ value ကဘာဘယ်လောက်ဖြစ်မလဲပေါ့နော်တကယ်လို့ तू ကဒီ value တစ်ခုသင်ရတာသူ့ရဲ့ length က1ရှိရဆိုပါအဲ့လိုဆိုရင်ဒီမှာ ls 3ထားမိတာဒီ a ရဲ့ vector ရဲ့ length ကသူ box နှစ်ခုကိုဖြစ်တဲ့အတွက်ပေါ့နော် तू က i အနေနဲ့ကြည့်မယ်ဆိုရင်လည်း तू က box နှစ်ခုကိုဖြစ်တဲ့အတွက်နှစ်ပေါ့နော်ဒီ j အနေနဲ့ကြည့်မယ်ဆိုရင်လည်း तू က box နှစ်ခုကိုဖြစ်တဲ့အတွက်နှစ်ပေါ့အဲ့လိုဆိုနှစ်လို့ထင်တယ်တခြားလူတွေရောဘာထင်လဲမသိဘူး agree anyone agree or disagree အဲ့မှာနှစ်ပဲဆိုများတယ် okay ဟုတ်ပြီနော်အဲ့ဒါဆို ls နောက်တစ်ခုသွား okay ဟုတ်ပြီဒီဟာလေးကကြတော့ဒီ -1 နဲ့သူ minus နဲ့ positive ကဘာကိုကြည့်လို့လဲဆိုတော့ဒီ direction လေးကိုကြည့်ကြည့်တာဒီ direction လေးကတော့အပေါ်ကိုသွားရင်ဒါ positive ပေါ့နော်အောက်ကိုဆင်းတော့ဒါ negative ပေါ့အဲ့ဒါ ls 3ထားမိတာသူကပြောချင်တာကဒီဘက်ဒီပုံစံလေးဒီ abc ထဲမှာပေါ့နော်ဒီ value ကို represent လုပ်တာဘယ်ဟာလေးဖြစ်မလဲပေါ့နော် okay ဒီဟာကဘယ်ဟာတော့ direction down တာ ls တွေ့တာဒီနှစ်ခုတော့ဒီတစ်ခုတွေ့တယ်ပြီးဒီဟာတွေ့တယ်2နဲ့ -1 -1 ဆိုပြီး okay okay ဒီမှာဒါတကယ်လို့ဒါ0 line ဆိုရင်ဒီဟာဆိုရင်ဒါ -1 လို့ပြောလို့မရဒါ positive 1ဟောင်းစားအကိုကူညီမောဒီဟာ ls နည်းနည်းမရှုပ်ဖြစ်နေဒီဟာဘာလို့သူပြောချင်မှမသိဘူးဒီ -1 လေးရလေဒီ direction ဦးစားပေးရမှာလားဘယ်နာ0ဘယ်ဟာလဲဘာလဲဆိုဖြစ်နေနာတက်okay ကြည့်အောင် a ကကြတော့တူဆိုမဟုတ်ဘူး b ကိုကြည့်အောင် အဲ့ဒါဒီမဟုတ်လားမ d လား okay d က b လား d လားဒီမှာဒီလိုထင်တာပဲ ဒီအဲ့ဒါဒီမှာ h သူ negative value အဲ့ဒါရှာကျင်တယ် negative value ကတကယ်ဟာကိုကြည့်ပြီး negative သူ11တော့ပြောတာတော့ဟုတ်ပါပြီပေါ့နော်သူ box တစ်ခုက11ပေါ့ဘယ်ဟာ box ကိုအဲ့ဒါက negative အနေနဲ့ယူရမလဲဆိုတာနည်းနည်းခေါင်းစားokay let's say ဒီဟာက2ဆိုပါတော့ဒါ j ရဲ့ value က2 i ရဲ့ value ကအဲ့ဒါဆို b လို့တော့ထင်တယ် b လည်းထင်တယ်ဒါပေမဲ့ဒီဟာကB ဆိုရင်အဲ့ကညာဘက်မှာဆိုတော့1ဖြစ်နေတာ 8က okay 8ကညာဘက်မှာဆိုရင်1အဲ့မဲ့တော့ညာဘက်ဆိုရင်သူ direction လေးကိုအဲ့ဒါဆိုနည်းနည်းကောင်းစားရတယ်1မိုင်းနဲ့တူတူဖြစ်နေမှာပေါ့ B ဆိုရင် B ဆိုရင် okay နော် B ဆိုရင်ဒီမှာ okay B ဆိုရင်ဒီမှာ8က1ထားပါတော့ဒီဖြစ်နေ မနဲ့တူဖြစ်နေမှာ ဟုတ်ပြီဖြစ်နိုင်တယ်ဘယ်လိုဆိုတော့သူကဒီအောက်ကိုဆင်းလာတယ်ဒီကဒါ h value ထားပါတော့2 value ဖြစ်တဲ့အတွက်ဒီဟာ -2 ဖြစ်နေရမယ်ဒီဟာ1 okay ဟုတ်ပြီသဘောပေါက်ပြီဒီဟာလေးသဘောပေါက်ဒါဆိုဒီဟာဆိုရင်ဒီဟာက ဒီကဘယ်လိုဖြစ်လို့ -1 -1 အဲ့လိုရှာမတွေ့ဖြစ်နေတယ်ပဲဒီမှာဆိုရင်2ကတော့အဲ့လိုဟုတ်ပါ h ကတော့2ဟုတ်ပြီဒါပေမဲ့ဒီက1ဖြစ်မနေဘူးလား2 1ဖြစ်မနေဘူးလား ဒီဆိုရင်ဟောမှာ D လား ဒီဆိုရင်-1 2ဖြစ်တယ် D ရတော့ဟုတ်ပြီ2 minus ကိုဘယ်လိုရှာလိုက်တယ်မသိဘူးမှာလေ minus value တွေကကျွန်တော်ကဟုတ်လား h ဝင်ရိုးရဲ့ဘယ်ဘက်ကိုသွားရင် minus ဆိုပြီးဟုတ်ပြလိုက်တာအော်ဘယ်နဲ့ညာနဲ့ကိုခွဲလိုက်ရအဲ့လိုလား okay ဒီမှာဆိုရင်သူတို့ကိုသွားတော့သူ positive value လည်းတွက်တယ်ဆိုပါတော့နော်အဲ့လိုယူဆလို့လည်းရတယ်တကယ်လို့ဒီဘက်မှာသွားရင်သူကဘယ်နဲ့ညာတယ်ရှင်အဲ့လိုဆိုမတွေးမိလိုက်ဟုတ်ပြီအဲ့ဆိုဟုတ်တယ်ဒီလိုသူကဒီဘယ်ဘက်ကိုဆိုရင်ဒီဘက်သွားရင် positive ပဲ let's ယူဆပြီးဒီဘက်သွားရင် negative ဆိုရင် okay let's say ဒီဟာလေးကိုနည်းနည်းဘယ်လိုပြမလဲဒီတော့ပို့ပြီးဦးစားပေးတခြားလူတွေကဘာလို့ထင်နေလဲမသိဘူးဒီပဲဖြစ်ပေါ့နေ okay ဒီပဲဒီokay ဟုတ်ပြီ number 2c ဆိုတော့2ပေါ့နော် c ကဒါဆိုတော့ဒီဘက်သွားရဆိုတော့ဒါ positive လို့အဲ့လိုရတော့11ကို2နဲ့ဆိုတော့အရင် obvious ဖြစ်မှထင်တာပဲဒီဟာကြတော့2ပဲဖြစ်ပုံများပဲဆိုတော့ဒီဟာ positive ဘက်သွားရဲဆိုတော့ခုနဒီဟာအဲ့လို negative ယူမယ်ဒီဟာ positive ဆိုတော့ positive 1 ဆိုတော့1နဲ့1ကို2နဲ့မြောက်တော့ beta မြောက်တယ်ဆိုတော့2ပေါ့နော်ပါပြီ number 4ကိုသွား minus ပေါ့နော်အေးရောပါမဟုတ်လားခုနဒီဟာလည်းအေးပါတယ်မဒီနှစ်ခုရွေးရမှာအဲ့ဒါ3ပါokay okay 3မထားမိလားဟုတ်ပြီဘယ်လိုဒီ A တဲ့ပါသွားလဲမသိဘူးเนาะ C ဝေး C ကို A တော့ဟုတ်ပဒါ A ပြောတာမှာ A ပဲတူပဲဖြစ်တယ်အော် तू က2 C ကိုပြောတာမှာအပြင်မှာ A တလုံးပဲဖြစ်မှာတယ်ဟိုစလား all correct answer ပြောတာဒီမှာလုံးနဲ့ပုံမှန်သိကြတယ်လက် question လေနံပါတ်3ပြောတာမှာအော်နံပါတ်3ကလည်းဒီနှစ်ခုဟုတ်တယ်မှာဟုတ်ပြီနော် okay ဘာလို့ဆိုတော့ तू ကဒီ value က multiply လုပ်လိုက်ရင်ဒီဟာလေးထွက်လာတယ်လေဒီဟာနောက်လိုက်ဒီပုံစံလေးနဲ့တူလာတယ်ဆိုတော့ပြောပုံ သူကဘတ်တာဝယ်မိတာမလားအဲ့ဒါဘတ်တာဒီနှစ်ခုအဖြစ်မှန်ဒီဟာ minus က minus ဘယ်လိုဘာမှမဆိုင်ဘူး C ကိုတက်လို့လည်း C နဲ့ဘယ်လိုပတ်သက်တာဘာမှမရှိဘူး E ပုံစံမျိုးမဟုတ်လားဆိုတော့နှစ်ခုတက်လာရင်ဒီပုံစံလေးကနောက်တစ်ခုတက်တိုးလိုက်ရင်2နဲ့မြောက်လိုက်ဆိုတော့ဒီပုံစံလေးချွတ်ဖြစ်လာလိုက်မျိုးပုံစံမျိုးလေးပေါ့နော်ခုန crop မှာရဆိုဟုတ်ပါပြီ minus b ရဲ့ value ကဘာဖြစ်နိုင်မလဲပေါ့နော် okay minus b ဆိုရင် minus ခုနကဒါအောက်ကိုဆင်းတာဖြစ်တဲ့အတွက် b ရဲ့ value အဲ့လိုဆိုဘာထွက်လာလဲစာထည့်တာနော် okay ဒီဟာ minus b ဆိုတော့ဒီကသူကဘယ်ဘက်minus b ဆိုရင်ဒီဘက်ပြောင်းလိုက်မှာပေါ့နော်ဒီဟာအခုဒီဘက်ဖြစ်တယ်ဆိုတော့ minus ဆိုအဲ့လိုဆိုဒီဘက်ပြောင်းနေဆိုပါစို့ဒီဘက်ပြောင်းနေဆိုရင်ခုနကဒါက1 minus 1 2ထင်တယ်အဲ့ဒါဆိုရင်ဒီဟာလေးထင်တယ်နံပါတ်2ရဲ့ D ရဲ့မှာ
minus 1 2 D ဟုတ်ပြီဒီပုံမှာဆိုဒီဘက်နဲ့ဆိုဒီဘက်ရွှေ့လိုက်ဆိုဒီဟာလေးနည်းနည်းဆင်မှန်းတယ်ဟုတ်ပြီနော်โอเคနံပါတ်5ကဒီ formula လေးပေါ့နော်သူကဒီနှစ်ခုပေါင်းခိုင်းတာပါအမှန်နော်ဒီ u နဲ့ v နဲ့ဒီနှစ်ခုပေါင်းအပြတ်ပါဖြစ်မလဲပေါ့နော်ဒီဟာ1 1ဒီဟာ1 1ဒါလည်း2ပေါ့နော်သူကဘာလို့လိုချင်လဲဆိုတော့ okay which following does the current represent u နဲ့ v နဲ့ကဘာဖြစ်မလဲပေါ့နော် u နဲ့ v နဲ့ပေါင်းဒီမှာ1 1 2အဲ့ဒါဆို2လို့ထင်တယ်တခြားသူရောဘာထင်လဲမသိဘူးဒီမှာဆိုရင်2 graph ပဲကြည့်နော်ဒီဟာဒီ line လေးကိုအဲ့ဒါဒီမဲ့ဒီပုံလာမတွက်ရင်တော့ဒီ line လေးကိုပဲကြည့်မယ်ဆိုရင်ဒါ2နဲ့တော့တူတယ်။ Okay ပထမဆုံးသူ့ရဲ့ u ကအမှန်ဆိုရင်ဒါက u က21လို့ထင်တယ်u က21လို့ထင်တယ်ပေါ့နော်21 okay ဟုတ်ပြီ21ပြီးရင်ဒီမှာ0 ဘာလို့လဲokay ဒီမှာဆိုရင်ဒါက1ဒါကဘာဖြစ်လို့0ဆိုဒီသူက u နဲ့ v ကိုလိုချင်တာပေါ့နော်ဒီကဒီမှာဒီကတော့1ပဲလို့ထင်အဲ့ဒါဒီဟာလို့2လို့ထင်တယ်တခြားလူရဘယ်ဟာထင်တယ်မသိဘူးဒီဟာကတော့2 1 okay 2 1ဒါတော့ဟုတ်ပြီ2 1 2 1နှစ်ခုရှိပြီဟုတ်ပြီနောက်တစ်ခုကကြတော့0နဲ့1 or 1 0 okay အဲ့နှစ်ခုရှာအောင်ဒီဟဲ့လို့ဒီဟာကဟာပါတော့ဒီဟာလက်စစ်စီမှာဒါ0 0လို့မြင်တယ်0 1လို့မြင်တယ်0 1ဒီက x က0ဆိုပြီးဒီက1လို့မြင်ဒီ ls ကဟာလေးတမျိုးထင်တယ်တခြားလူရဘယ်ဟာထင်တယ်မသိဘူးအောက်ဆုံးကအဖြေလို့ထင်တယ်အောက်ဆုံးကအဖြေ တူဖြစ်ဖို့များတူမှာအောက်ဆုံးကအဖြေဒါပေမဲ့ဒီဟာလေးကအဲ့လိုဒီဟာ x လို့ယူမယ်ဆိုရင် x ကိုအရင် x က2ဆိုတော့ဒီဟာဖြစ်ဖို့များပဲပေါ့နော်အဲ့လို x က2အဲ့ဒါ01ဖြစ်များအောက်ဆုံးဖြေနော်ဟုတ်ပြီအဲ့လို agree ဟုတ်okay အဲ့ဒါနောက်ဆိုတော့မယ်နော်ဟုတ်ပြီ our battery department diagram below အဲ့ဒါဆို b နဲ့ e နဲ့ပေါင်းပါထွက်လာမလဲတဲ့ okay b နဲ့ e နဲ့ပေါင်းကြတာပေါ့ b ကဒါက positive -1 -1ဘယ်လိုလဲအဲ့ဒါဆိုဟို b ကကြတော့1ရယ် -2 ရယ်ပြီးတော့ဟို e ကကြတော့ပုံလေးလေးတော့ဟောကြတာ1ရယ် -2 ရယ် e ကကြတော့ e ကကြတော့ e ကကြတော့ဟို-2ရယ်1ရယ်-2ရယ်1ရယ်ဟုတ်-2ရယ်1ဟိုအဲ့ဒီအစမှာဟိုကကြတော့-1အပေါ်တော့ဒီက0မဟုတ်လား-2နဲ့0မဟုတ်လား-2နဲ့1လားအဲ့ဒါဆို compute ဖြစ်သွားတယ်1ကပဲရပါတယ်ဒီမှာဒီဘက်မှာလေဒီ minus 1ကကြောင့်1 exit မှာအပေါ်တက်ထားတယ်အားကြောင့် plus 1ဖြစ်တယ်ဒီပြောင်းနေမြင်သွားတယ် okay sorry ဒီမှာအမှန်တယ်-2နဲ့1 okay ပြောင်းနေဆိုကြောင်ပါဒီမှာ-2ဒီမှာ1ပေါ့နော် okay နဲ့1ပေါ့အဲ့လိုတစ်ခုအစပေါင်းခိုင်းလိုက်တယ် okay ပေါင်းခိုင်းတယ်ဆိုတော့-2 -3 -3 -1 ဒါပေမဲ့တော့ပေါင်းခိုင်းတာဖြစ်တဲ့အတွက်ဒီမှာအဖြေဘာရောက်ရလဲ -1 -1 -1 ဟုတ် okay ဒီဟာက-2 number bb เนาะ okay ဒီဟာက2ဒါ2 by -1 okay ဟေး let's compute လားဒီဟာလေးကဘာလဲဒီဟာက2မလားဒီမှာဆိုရင်2 -1 ဟုတ်ဒီမှာဆို2 -1 လား2 1လား1 -2 1 -2 x နဲ့ y နဲ့ compute ဖြစ်တာ okay ပြောပြီ1 -2 အဲ့ဒါဆိုဒီဟာကိုသွားပြီးတော့အစသွားတွေးနေမယ်ဆိုဒီဟာကိုအစတွေးရမယ်ဟာ okay got it okay အဲ့ဆို1 -1 နော်ဟုတ်ပြီနံပါတ်9 okay နံပါတ်9ကြည့်အောင်နံပါတ်9ကd ကနေပြီးတော့ b ကို note တယ်ပေါ့နော် d ကဒါလေးပေါ့ okay ဒီက h က1 y က2 okay ဟုတ်ပြီx က -1 y က -2 เนาะဒီဟာဒီဘက် direction ကိုသွားရဖြစ်တဲ့အတွက်ပေါ့နော် d ကကြတော့ b ကကြတော့သူက okay 1 -2 ထမ်းတယ် wait 1 2 1 -2 4 အဲ့ဒါပို့ရတယ် ဒီဟာကဒီဘက် direction ပေါ့နော် okay 1 -2 4 -2 ပဲရလေဒါလေးဟုတ်-1 2 3 တိုင်းနေကြ direction လုံးဝ ls ကလုံးဝ direction problem တက်တယ်လို့အဲ့ direction သွားပြီးမကြည့်တော့ဘူးဒါလုံးရှုပ်တယ် left နဲ့ right တော့မနေကြပြီးမှတ်နေရတယ်ဟာအခုလို့ပို့ရှုပ်သွားတယ် okay ထားပါတော့ဖတ်ပြီးအဲ့ဒါ submit လုပ်ကြည့်အောင်နော်တခြားဒီဟာနဲ့ပတ်သက်ပြီးတော့ဒီတခြားအဖြေလေးတွေလုပ်ချင်တာရှိသေးလားမသိဘူးခ
ခေါက်လာဟိုလေးတစ်ခေါက်လောက်ပြန်စစ်ကြည့်ပါလား Okay okay sure မအကုန်မှန်တယ်မ ဟောတော့ဆမင်းလုပ်လေတယောက်ကဟုတ်ပါပြီဟို let's grab ကို let's နည်းနည်းအရှုံးပေးလိုက် left and right ကမှုရမျက်စိရမမြင် left ကပဲ right ကပဲဟာလဲဆိုမာနေ okay အဲ့ဒါဒါလေးဆမင်းလုပ်လိုက်ရမယ်နော်ကဲပါအကလုံးမှန်ပါတယ်အဲ့ဆိုဒီ real quiz တွေသွားအောင်quiz ကိုနောက်မှသွားမလားဒါမှမဟုတ်အဲ့ဆိုနောက် video တစ်ခုလောက်ထပ်သွားမလားဘယ်လိုလုပ်ချင်လဲ quiz ကိုကြာလဲ recording ပဲမထည့်ချင်လို့နော်ဒါ V1 နဲ့ပတ်သက်ပြီးဒီ summary တွေသွားမယ်ပြီးသွားရင်အဲ့ဒါဆို quiz ကို summary ဘာမှမပြောဒီတိုင်းပဲ YouTube ပြောတာတင်တယ်ဘာမှတော့ trade တော့မရှိလား summary မှာအဲ့ဒါဆိုဘာလုပ်ခဲ့လဲဆိုတဲ့ဟာလေးကိုပြောပြမယ်နော် V2 ကိုသွားကြည့်အောင်တစ်ချက်နော် Okay V2 က introduction လာမယ် introduction beta နဲ့ပတ်သက်ပြီးတော့ဒီ modular နဲ့ inner products ကိုသွားမယ်ဒီဟာလေးဒီ video နောက်တစ်ခုသွားမလားဘယ်လိုလုပ်ချင်လဲဒီ video နောက်တစ်ခုသွားမလားလဲဒါမှမဟုတ် quiz ပဲပြင်ဖြေရင်ကောင်းမလားဘယ်လိုလုပ်ချင်လဲမသိဘူး majority opinion လို့ညီမလေးဘယ်လိုလုပ်ချင်လဲပြောကြပါလို့ Okay ဒီမှာရင်တော့အဲ့ဒါဆိုခဏနေ quiz ဖြေမယ်ပေါ့နော်ဆိုတော့ခုန Alex ကိုသူက10မိနစ်ပဲကျန်တော့တယ်လို့ပြောတာတော့ Alex တို့ဒီဟာလေးကို V2 ကိုတွားရင်ကောင်းမှာမတွားရင်ကောင်းဘူးဘယ်လိုမြင်လဲတွားတင်လားမတွားတင်လားတွားတင်တော့အဲ့ဒါဆိုနောက်ဗီဒီယိုတစ်ခုခုလောက်တာပိုကောင်းမယ်ထင်တယ်ဒီဟာလေးသိတတ်လေဒီဟာဘာမှမဘာဟောနာ simple ဘာမှ trade မရှိဘူးတော့ထင်တာလေဒီ beta နဲ့ပတ်သက်ပြီးတော့ခုနကဒါသုံးခုပဲပေါ့ဒါဒီဟာလေးအားလုံးလို့သိမြင်ဟာပါပြန်ပြီးတော့နှွေးတဲ့ပုံစံမျိုးပြော beta နဲ့ပတ်သက်ပြီးတော့ဒီပေါင်းနှုတ်မြောက်စားလေးပေါ့နော်ပေါင်းနှုတ်မြောက်တဲ့ထိတယ်စားမပါသေးဘူးပေါ့အဲ့တော့ဟိုပါပဲဟုတ်ပါပြီဒီဟာ video နောက်မှတော့အဲ့ဒီဟာအရင် stop လုပ်အောင် stop လုပ်ပြီးတော့အဲ့ဆိုဒီ quiz ဖြေကြအောင်နော်တခါလေကိုလောလက်လေးကိုရှိတဲ့ဟာလေးကို stop recording လုပ်လိုက်ပါအောင်မယ် sorry ပါမဟုတ်အတက်လာဖို့ဖြစ်နေတယ်